လာပါခင်ဗျာမင်္ဂလာပါခင်ဗျာဒီကနေ့ match လာ share နေ့မှာထွက်ရှိလာတဲ့သတင်းစာ channel တွေကကောင်းလို့ရတဲ့သတင်းတွေကိုထုတ်လို့တင်ဆက်ပေးနေတဲ့ GBB ရဲ့သတင်းစာပေါ်ဖတ်ဆရာများအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကိုတော့ကျွန်တော်ပြဖို့အောင်တဲ့အတူကျွန်တော်ဇူမောင်တို့ကတင်ဆက်ပေးမှာဖြစ်ပါခင်ဗျာဟုတ်ပါရဲ့ကိုဇူမောင်ရေးပထမဆုံးသတင်းကောင်းစဉ်တွေကိုနဲ့ဘယ်သတင်းစာကကောင်းစဉ်တွေရွေးချယ်ထားလဲဗျဟုတ်ကဲ့ပါအခုကျွန်တော်ရွေးထားတာပါနော်ဒီကျွန်တော်တို့ဟိုနိုင်ငံတော်ရဲ့တာဝန်ခံပို့ဒေါ်ဆန်းစုကြည်ကစကိုင်းနိုင်ငံကြီးခရီးစဉ်တွေနောက်ပြီးတော့ငြိမ်းချမ်းရေးသတင်းခရီးစဉ်တွေပေါ့နော်ဟိုဒီထဲမှာသတင်းစာတော်တော်များများဖော်ပြထားတဲ့သတင်းတွေကိုဦးစားပေးပြီးတော့ရွေးထားတာခင်ဗျဒီထဲမှာကတော့ကျွန်တော်နိုင်ငံတော်ရဲ့တာဝန်ခံပို့ကိုပေါ့နော်ဒီဒေါ်ဆန်းစုကြည်စကိုင်းနိုင်ငံကြီးကျွန်တော်တို့ဟ ோம் မလင်းမြို့နယ်ကျွန်တော်တို့ထမတိကျေးရွာမှာပြောဆိုတဲ့သတင်းလေးတစ်ခုပါပဲဒါကတော့နှစ်နှစ်အတွင်းနဲ့တနင်္ဂနွေလောက်လျှောက်စစ်မီရရှိစီမံကိန်းချဆောင်ရွက်နေတယ်ဆိုပြီးတော့ဖော်ပြထားလာပါနော်အခုလက်ရှိမှာတော့ကျွန်တော်တို့ဒီနှစ်အတွင်းမှာပေါ့နော်ကျွန်တော်တို့ဟိုမီ90ရာခိုင်နှုန်းလျှက်စစ်မီ90ရာခိုင်နှုန်းရရှိအောင်လုပ်မယ်နောက်လာမယ့်နှစ်အတွင်းမှာဆိုလို့ရှိရင်တော့တနင်္ဂနွေတိုင်းတာနဲ့လျှက်စစ်မီဟိုပေါ့နော်ကျွန်တော်တို့ရရှိရေးဆောင်ရွက်သွားမယ်ဆိုပြီးတော့ပေါ့နော်တိုင်းမင်္ဂပုတ်ကပြောခဲ့ရတယ်ဒီစကားနဲ့တူပြောခဲ့တာတော့ပေါ့နော်ဒီအစိုးရအနေနဲ့ပေါ့နော်တို့အစိုးရအနေနဲ့ပေါ့ပြည်သူလူထုကိုမဟုတ်မှမလုပ်ပေးနိုင်တဲ့ဂရီကိုတွေမပေးဘူးလုပ်ပေးနိုင်တဲ့ဂရီကိုတွေပဲပေးမယ်ဆိုပြီးဒီစကားနဲ့တူဆက်ဆက်ပြီးပြောရတယ်ဒါမှတ်သားရပါခင်ဗျဟုတ်ကဲ့နောက်တစ်ပုတ်ကတော့ကျွန်တော်တို့ The Point Daily သတင်းစာကိုရွေးထားပါခင်ဗျဒီမှာကတော့ဒေါ်ဆန်းစုကြည်နဲ့လူထုတွဲဆုံပွဲလေဗရောင်းတောင်ဒေသခံတွေတက်ရောက်ခွင့်မရဘူးဆိုပြီးတော့ဖော်ပြထားတာပါဒီကတော့ဒီကနေ့မတ်လ10ရက်နေ့မှာတွဲဆုံပွဲပေါ့နော်ဒီမုံရွာမြို့မှာတွဲဆုံပွဲလူထုတွဲဆုံပွဲမှာကျွန်တော်တို့လေဗရောင်းတောင်ဒေသခံတွေတက်ရောက်ခွင့်မရတဲ့သတင်းလေးပေါ့ဟုတ်ပါတယ်ဒီဥစ္စာတော့ဒါသက်ဆိုင်ရာသူရွေးချယ်ထားတဲ့လူ10ဦးလောက်ကပဲတက်ရောက်ခွင့်ရပြီးတော့ကျန်တဲ့လူတွေကတက်ရောက်ခွင့်မရဘူးဆိုပြီးတော့ဒါဒေသခံတွေကပြောဆိုထားရှိခဲ့ခင်ဗျဒီလေဗရောင်းတောင်နဲ့ဒီဒေါ်ဆန်းစုကြည်နဲ့ဆိုတာအရင်တော့ကဒီအစိုးရအာဏာမရခင်တုန်းကပေါ့နော်ပြပြက်ခဲ့ဦးတဲ့ကိစ္စတချို့ကလည်းရှိသေးတယ်ဆိုတော့တက်ပေါ့နော်ဟုတ်ကဲ့ပါနောက်တစ်ပုတ်အနေနဲ့ကကျွန်တော်မြန်မာတိုင်းသတင်းစာကိုရွေးထားပါခင်ဗျဒီမှာကတော့ကျွန်တော်တို့နိုင်ငံတော်ပိုင်းရေးတဲ့အဆောက်အုံနဲ့လုပ်ငန်းပေါ်ယင်းနှုတ်နံကွင့်ပြုခဲ့တဲ့စီမံကိန်းတွေကိုပြန်လည်တုံးတက်ပြီးတော့အကျိုးရှိတဲ့စီမံကိန်းတွေများဆောင်ရွက်ရေးအစုကိုပြည်သူ့လူထုကအတည်ပြုခဲ့တယ်ဆိုပြီးတော့ဖော်ပြထားပါတယ်ဒါကတော့ဘောနောမလာ9ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ်ပြည်သူ့လူထု17ကြိမ်မြောက်ပုံမှန်အစည်းအဝေးမှာအတည်ပြုခဲ့တာပေါ့နော်ဟုတ်ပါဘူးကုစုံမောင်ဟေ့နောက်တဲ့ခေါင်းစဉ်တစ်ခုကဘာလဲပြောချင်သေးလဲနောက်ခေါင်းစဉ်တစ်ခုကတော့ကျွန်တော်ဒီမိုကရေစီတူရေးသတင်းစာမှာဖော်ပြထားတဲ့တက္ကသိုလ်စာမွေးပွဲတဲ့နှစ်ရက်ဖြည့်ဆုပ်ပြီးချိန်မှာလာရောက်ဖြည့်ဆိုရန်ပြက်ကွက်သူကတော့4,900ကျော်တိရှိလာတယ်ဆိုပြီးတော့ဖော်ပြထားတာပေါ့နော်ဒီကျွန်တော်တို့မလကျွန်တော်တို့6ရက်နေ့ကစတင်ဖြည့်ဆုပ်ခဲ့တဲ့ဟိုပေါ့နော်ကျွန်တော်တို့တက္ကသိုလ်ဝင်စာမွေးပွဲကိုတနင်္ဂနွေတိုင်းတာနဲ့ဆင်းပေးထားတဲ့သူကတော့ကျွန်တော်တို့8,900ကျော်ရှိတာပေါ့နော်အဲ့ဒီမှာကျွန်တော်တို့ဟို4,900ကျော်ကကျွန်တော်တို့လာပြီးတော့ပြက်ကွက်နေတာပေါ့ဟုတ်ပါဒီနှစ်ကျင်းပတဲ့ဒီတက္ကသိုလ်ဝင်စာမွေးပွဲอ่ะဆိုရင်ဒါပုံစံအစ်နဲ့မိကုန်းပုံစံအစ်နဲ့ပေါ့နော်စာဖြည့်ပုံစံပုံစံအစ်နဲ့ចောင်းသားတွေကိုဗဟုဘူးတကယ်တက်မြောက်မှုစနစ်ကိုစစ်ဆေးတဲ့ပုံစံအစ်နဲ့ဒါဖြာဖြည့်တဲ့ဆောင်းပွဲစနစ်လို့လည်းပြောလို့ရရဲ့ဆိုရင်ဒါမြန်မာစာနဲ့အင်္ဂလိပ်စာတော့ဖြည့်ပြီးရတဲ့တော်တော်များများမှာတော့ဒါចောင်းသားအများစုကဖြည့်နိုင်တယ်လို့သိရတယ်ဒီနေ့ ਆ ဆိုရင်တော့ဒါသင်္ချာဘာသာကိုဖြည့်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါကိုပြေပေါ့ဟိုပေါ့နော်အားပေါ်အနေနဲ့ဗာများယူထားတယ်ခင်ဗျဒီနေ့အားပေါ်တော့ကျွန်တော် The Voice Daily ကအေရအဘော်ရွေးချယ်ထားတယ်အဲ့ဒါကတော့ဒီ line ကိစ္စကအရေးကြီးဆုံးပါဆိုတဲ့ဒီအေရအဘော်ရွေးချယ်တာဖြစ်တယ်ကြာသေးခင်ရပိုင်းအတွင်းကလည်းကင်တိုင်းတိုင်းတိုင်းဒါခေါင်းဆောင်တို့ကတိုင်းပြည်ရဲ့လက်ရှိနိုင်ငံရေးခင်းကျင်းဟာဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုတို့ရောက်ရှိစေမဲ့လမ်းကြောင်းအားတွေတွေ့ဖက်သွားပြီဖြစ်သည်ဟုထောက်ပြလိုက်ပြီးရင်းတို့လမ်းလွှဲနေခြင်းကိုအချိန်မီပြန်လဲတက်မှတ်ရလို့အကြောင်းသတိပေးသွားသည့်အတွက်အထူးကျေးဇူးတင်ကြောင်းလဲဒါပြောဆိုလိုပါသည်တဲ့ရခိုင်ပြည်နယ်စီကပြဿနာတွေကိုကြီးလိုက်မယ်ဆိုရင်လည်းငကိုတဲကမှဘင်္ဂလီပြဿနာကြောင့်ပြည်ရင်းပြည်ပကဖိအားများအဆမတန်ဖြစ်နေချိန်မှာတဲ့အေလက်နက်ကိုင်အုပ်စုကပုံကန်ထကြွမှုထိုသည့်စင်မှုများကဘူးလေးရဖယုံစစ်သဘောမျိုးဖြစ်လာပြီးအကြက်တဲတွေကလွမြောက်တဲ့လမ်းနဲ့ပိုး၍ဝေးတဲ့ဝေးတာမျိုးကိုလည်းဒါတွေ့မြင်ရပါတယ်တဲ့စစ်မှန်တဲ့ဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုဆိုတဲ့ဥတီဂျန်ရဲ့အကောင့်နဲ့ဖုံနေတဲ့ငញ្ញိုင်းလုပ်ငန်းစဉ်မှာတဲ့ထတ်တိုးလာတဲ့အဆိုပါပြဿနာများကြောင့်အိတ်ပေါက်ဖြင့်ခူးပေါက်ဖြစ်လာရုံသမကားတဲ့အခြားတစ်ဖက်တွင်လည်းအခြေခံဥပဒေပြင်ဆင်ကြောင့်အဓိကအင်အားစုကြီးနှစ်ရက်ဖြစ်တဲ့ LRD နဲ့တက်မတော်တို့နိုင်ငံရေးအားဆက်တဲ့သဘောမျိုးဖြစ်လာစီမှာတဲ့နိုင်ငံတော်ရှေ့ဆက်ရမယ့်လမ်းနဲ့အတွက်စိုးရင်စရာကောင်းနေဆိုပြီးတော့ဒါအိရအဘောထောက်ပြထားတယ်တွေ့ရတယ်ဗျဟုတ်ကဲ့ပါဒါကတော့ကျွန်တော်တို့ဒီပေါ့နော်ဟိုရခိုင်ပြည်နယ်မှာဖြစ်နေတဲ့ပြည်ပခိုင်နဲ့ပတ်သက်ပြီးတော့တာရကပေးရတာပေါ့နော်ဟုတ်ပါတယ်သူကဘာဆက်ပြောထားလဲဆိုတော့တမိုင်းကြောင်းကိုကြည့်မယ်ဆိုရင်1962ခုနှစ်ကစပြီး1890အထိနှစ်ပေါင်း50နီးပါးမြောက်ဖွဲ့စည်းပုံအခြေခံဥပဒေမရှိခဲ့သလိုဒီမိုကရေစီစနစ်နဲ့ဒါသလန်တန်လန်သွားခဲ့တာဆိုရင်လည်းဒီနေ့အချိန်ထိဒီမိုကရေစီမဆန်ပဲအာဏာရှင်ဆန်သည့်အပြုအမူများအပြောဆိုများအရှိန်မတည်သေးခြင်းမတူကွဲပြားတဲ့အင်အားစုများကြားတဦးနဲ့တူအပြန်အလှန်အတိမတ်ပြုနားလည်နိုင်ခြင်းမရှိသေးသလိုပူးပေါင်းဆောင်ရွက်မှုအပိုင်းမှာလည်းအားနဲ့နေဒီမှာတဲ့ထူးဆန်းသည့်ကိစ္စတစ်ခုမဟုတ်တာကိုလည်းဆိုနိုင်ပါမယ်တဲ့သို့တော့ပြင်းပြတဲ့စိတ်ဆန္ဒနဲ့ပြောင်းလဲလို့တဲ့စိတ်ဒါတက်ဆိုင်ရာ stake holder အားလုံးမှာရှိနေဆိုရင်တဲ့ဒီမိုကရေစီစံတဲ့အပြုမှုနဲ့လှုပ်ဆောင်ချက်ကောင်းများကိုတဲ့မလွဲမသွေတွေ့မြင်ရမှာဖြစ်ပါတယ်တဲ့နောက်ဆုံးတစ်ခုအနေနဲ့အိဒါအဘောကဘာပြောထားလဲဆိုတော့လက်ရှိချိန်မှာတဲ့ကြုံတွေ့နေရတဲ့အခြေအနေအရေးအတီးတဲ့မူလကကိစ္စတနည်းအားဖြင့်
လိုင်းကိစ္စနဲ့တဖြည်းဝေးကွာနေသည်မှာသိကြနေပြီဖြစ်ရတဲ့ဒီမိုကရေစီနိုင်ငံတော်ကိစ္စနဲ့ပတ်သက်နေတဲ့အင်အားစုတွေအားလုံးအနေနဲ့ဓမ္မဒိဋ္ဌိကြတဲ့အမြင်နဲ့လက်တွေ့ကြတဲ့လောက်ကန်ဆောင်မှုများနဲ့ပြဿနာတွေကိုတဲ့အခက်အခဲများကိုအတူတကွတက်တက်ကြွကြွနဲ့ပူးပေါင်းဆောင်ရွက်ဖြေရှင်းရမယ့်အကြောင်းဒါအေရအဘော်ကဖော်ပြလိုက်ပါတယ်ဆိုပြီးတော့ရေးထားတွေ့ရတယ်ဗျာဟုတ်ကဲ့ပါလက်ရှိအချိန်မှာတော့ကျွန်တော်တို့ဗောနော်ဒီလက်ရှိအစိုးရတက်လာကြတဲ့အချိန်မှာကျွန်တော်တို့ယူကော့ဝက်ကတိကိုတွေပေးခဲ့တယ်အဲ့တည်းမှာပြည်တွင်းချင်းချင်းနဲ့မြို့သားပြန်လည်တင်းမြတ်ရေးဆိုပြီးတော့အဓိကဥတည်ပြီးတော့ပြောခဲ့တာဗောနော်ဒါမဲ့လက်ရှိမှာကတော့ကျွန်တော်တို့ပြည်တွင်းချင်းချင်းမှာလည်းငင်းငယ်ရေးဆွေးနွေးပွဲလုပ်နေပြီမဲ့လေကျွန်တော်လက်တလောတွေပေါ့နော်တိုးတက်လာမလာတဲ့အခြေအနေဖြစ်တဲ့အပြင်ကိုကျွန်တော်တို့ပေါ့နော်တဖြည်းဖြည်းနဲ့ဟိုတိုက်ပွဲတွေရတယ်ပြန်ပြီးတော့ဖြစ်လာတဲ့ပုံမှာတိုင်းပြည်ကနောက်ကျောင်းပြန်လှည့်သွားနိုင်မလားဆိုပြီးတော့ဒါအေရအဘွားစိုးရင်ပြီးတော့နော်ကိုပေါ်ဆောင်ခဲ့တဲ့လမ်းကြောင်းနဲ့တွေ့ဖဲသွားမလားဆိုပြီးတော့ဒါထောက်ပြပြီးတော့ရေးသားထားရလဲဖြစ်တယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ရဲ့နောက်ထပ်ပေါ့နော်သတင်းဖတ်ပြမယ့်အစီအစဉ်ရောပထမဆုံးသတင်းအနေနဲ့ကိုစုမောဘာရွေးချယ်ထားလဲဗျအခုကျွန်တော်ရွေးချယ်ထားတာကတော့ပေါ့နော်ဒီ7 daily သတင်းစာရဲ့စာမျက်နှာသုံးပါပါဒါကတော့2018ခုနှစ်အတွဲတဲ့7 day သူရဲကောင်းစု5စုရွေးချယ်ချင်းချင်းခဲ့တယ်ဆိုပြီးတော့ဖော်ပြထားပါတယ်ဒါကတော့ကျွန်တော်တို့ဘောနော်ဒီဟိုမက်စလာကျွန်တော်တို့ခုနှစ်ရက်နေကပေါ့နော်ဟုတ်ကဲ့ဟိုမျိုးကပြုတ်လုသွားတယ်ပေါ့အဲ့ပွဲကနေအဲ့ပွဲမှာဘလူးတွေရွေးထားလဲဆိုလို့ရချင်းသူရဲကောင်းစုရရှိတဲ့ဒီတကားတော့တဲ့ဇီးပင်ကြီးဘူဝန်ထမ်းတက္ကသိုလ်ရဲတဲ့တရုတ်မှန်ကိုဖော်ထုတ်ခဲ့သွားခဲ့တယ်ပေါ့နော်သွားနဲ့ကရင်းဆရာဝန်ဒေါက်တာစိုးသူရဆိုတဲ့ဒူရဲမူဟောင်းမိုးရံတိုင်းရန်ကုန်မြို့ကနေပြီးတော့စပိုက်ဒါမန်ဘောကိုပြေဇာနီຫນွေနဲတဲ့တငယ်ချင်းတွေတဲ့ကြောက်ဆယ်မျိုးကတောင်ဝန်ရှိရဲ့ဗောနော်ရက်တက်သား9ဦးနဲ့ကချင်ပြည်နယ်အင်းတော် GI ကိုကက်တင်ခဲ့တဲ့ကက်တင်ရှိတဦးဆိုပြီးတော့ဒီထက်မှာဖော်ပြထားတာဗောနော်ဒါကတော့ဘလူးဒေါက်တာစိုးသူရဆိုကတော့သူကဘာလုပ်ခဲ့တယ်ဆိုလို့ရှိရင်မိုးကိုမျိုးတဲ့ပြည်သူစေုံကြီးမှာတောင်ဝန်ထမ်းဆောင်နေတဲ့သူဖြစ်ပြီးတော့ဗောနော်2018ခုနှစ်ဒီဇင်ဘာလအတွင်းမှာဇီးပင်ကြီးဘိုးဝန်ထမ်းတက္ကသိုလ်ရဲ့လွဲမနေတဲ့စီကန်းတွေနဲ့နှစ်ပေါင်းကြာချင်းရိုးဆွဲနေတဲ့စနစ်အကြောင်းတွေကိုဗောနောလူမှုကွန်ရက်မှာဖော်ပြခဲ့တယ်အဲ့ဒီဖော်ပြခဲ့တဲ့ခရက်ကလည်းကျွန်တော်တို့ဟိုဗောနောကျွန်တော်တို့ဟိုဒီလူမှုကွန်ရက်တွေမှာတအားပြန့်နှံ့ပြီးတော့ကျွန်တော်တို့ဟိုဝန်ထမ်းတွေအကြမှာကိုဗောနောကျွန်တော်တို့ဟိုအပြောင်းလဲတွေဖြစ်ခဲ့တယ်အဲ့ဒီမှာညတက္ကသိုလ်အဲ့ကျွန်တော်တက္ကသိုလ်တွေမှာလည်းအခုဆိုလို့ရှိလို့ရှိရင်အပြောင်းလဲတွေဖြစ်ခဲ့တယ်ဗောနောအဲ့ဒါနဲ့ပတ်သက်ပြီးတော့သူကသူရဲကောင်းစုချင်းချင်းခဲ့တာဆိုပြီးတော့ဖော်ပြထားပါခင်ဗျဒါကတော့နောက်တစ်ခုကတော့ဒူရဲမူဟောင်းမိုးရံနိုင်ဗောနောဟိုဒူရဲမူဟောင်းမိုးရံနိုင်ကတော့ဒီရိုက်တာသတင်းသမားတွေအမှုမှာကျွန်တော်တို့အမှုမှန်ကိုဖော်ထုတ်ပေးခဲ့တဲ့အတွက်ကိုသူ့ကိုသူရဲကောင်းစုပေးခဲ့တာပေါ့နော်အဲ့လိုမျိုးဖော်ထုတ်ခဲ့တဲ့အတွက်ကိုထောင်နဲ့တစ်နှစ်ကြာခံပြီးတော့အခုပြန်လွတ်လာချိန်မှာသူ့ကို7 day ရဲ့သူရဲကောင်းစုပေးခဲ့တာပေါ့နောက်တစ်ခုကတော့ကျွန်တော်တို့ဒီကြောက်တရားမျိုးနယ်ပါပေါ့နော်စပိုက်ဒါမန်ဖြစ်ဟုတ်ပါရဲ့ဒီကြောက်တရားမျိုးနယ်မှာဆိုရင်ဒီအထက်မြင့်အဆောက်အဦးကမီးလောင်သွားတယ်ပေါ့နော်မီးလောင်သွားတဲ့အချိန်မှာဒီစိုးရင်စရာမရှိဘဲအထက်မှာလူပိတ်နေပြီတဲ့အချိန်မှာမိသက်သမားတွေမလာခဲ့ရင်ပေါ့နော်ဒီသူတို့တငယ်ချင်းတွေအားဆိုရင်ဒါသုံးထက်တိုက်ပေါ်တော့ကိုဖတ်တက်ပြီးတော့ဗောနော်ကဲထုတ်တဲ့ဥစ္စာတွေကလူမှုကွန်ရက်ပေါ်မှာအရန်ကိုပြတ်နှံ့ပြီးရဲ့နောက်ပိုင်းမှာဒီစုကိုသူတို့ရွေးချယ်ခဲ့ရလဲဖြစ်ပါရဲ့ဗောနော်ဟုတ်ကဲ့ပါခင်ဗျအဲ့ဒီမှာဘလူပါလဲဆိုလို့ရှိရင်တော့ကိုပြည့်စာနေနေတဲ့ကိုကျော်မင်းနိုင်ကိုထွန်းထွန်းကိုတားငယ်နဲ့ကိုမမောင်တို့ဗောနော်သူတို့ကိုဟိုကျွန်တော်တို့သူရဲကောင်းစုကိုပြေးခဲ့ရဖြစ်ပါတယ်ဒီ7 day နေနဲ့ဒီသူရဲကောင်းစုကိုပေါ့နော်2011ခုနှစ်ထဲကဒါစတင်ပေးအပ်ခဲ့ရဆိုရင်ဒါဒီနှစ်နဲ့ဆို၈နှစ်မြောက်ဖြစ်ပါပြီဗောနော်ဒီ၈နှစ်အတွင်းမှာဆိုရင်စုပေါင်းဒါအဖြစ်ပြက်တွေအားလုံးကဒါရွေးချယ်ခဲ့ရဆိုရင်ဒါ52စုရှိပြီဆိုလဲဒါသိရပါတယ်ခင်ဗျဟုတ်ကဲ့ပါဟုတ်ပါတယ်ကိုစုံပေါ့ဒီစုတွေကိုဒါ7 day နေနဲ့ပေးအပ်ခဲ့တာဆိုရင်ဒါ၈ချိန်မြောက်ဖြစ်ပါပြီဗောနော်နောက်ထပ်သတင်းကောင်းစင်တစ်ခုတော့ဒါတော့ငញ្ញိုင်းနဲ့ပတ်သက်တဲ့သတင်းတစ်ခုကိုရွေးချယ်တာအဲ့ဒါမြန်မာတိုင်း daily ကသတင်းတစ်ခုပါဗောနော်အဓိကတော့ဒါ PPST လို့ခေါ်တဲ့ဒါအစီလက်မှတ်ရေးထိုးထားတဲ့အဖွဲ့တွေဖွဲ့စည်းထားတယ်ပေါ့နော်ဒီအဖွဲ့စည်းကလည်းလက်ရှိခေါင်းဆောင်အဓိကခေါင်းဆောင်နှစ်ဦးဖြစ်တယ်ပေါ့နော်ဗိုလ်ချုပ်ကြီးစောမှုတူစေဖို့နဲ့ဗိုလ်ချုပ်ကြီးရွှေစစ်တော်ဆင်တာငញ្ញိုင်းလုပ်ငန်းစဉ်ဦးဆောင်ဖွဲ့မှလည်းအနားယူသွားတယ်ဆိုတဲ့ဒါသတင်းကိုလည်းဖော်ပြချင်ပါတယ်ဒါတော့ဒီအနားယူတဲ့သတင်းကို Maslack 9ရက်နေ့ကအနားယူတယ်ဆိုပြီးတော့တက်ဆိုင်ရာခေါင်းဆောင်တွေကဒါပြောကြားခဲ့တာဖြစ်ပါတယ်ဒီခေါင်းဆောင်တွေကဆိုရင်တော့ဒါထိုင်းနိုင်ငံချင်းမိုင်မြို့မှာပြုလုပ်နေတဲ့ဒါ၃ရက်မြောက်အစည်းအဝေးအပြီးမှာပေါ့နော်ဒါခေါင်းဆောင်တွေကနှုတ်ထွက်ခဲ့တာဖြစ်ပြီးတော့သူတို့ရဲ့ဒီခေါင်းဆောင်ရွေးချယ်ချားကြီးခေါင်းဆောင်တွေကိုတော့ဒါသူတို့ရဲ့လက်ရှိလက်အောက်ကအဖွဲ့စည်းကပေါ့နော်လူတွေကိုခန့်အပ်ထားပြီးတော့ခေါင်းဆောင်တဲ့ရွေးချယ်ပွဲကိုတော့ဒါငញ្ញရဲ့ဆွေးနွေးပွဲအတီးစပြီးတော့မှခေါင်းဆောင်ပြန်ပြီးတော့ခန့်အပ်မယ်ဆိုပြီးတော့လည်းဒါပြောဆိုထားတာရှိပါတယ်ဒီဗိုလ်ချုပ်ကြီးဘူဒူစေဖို့ဟာဆိုရင်ဒါ KNU ရဲ့လက်ရှိဥက္ကဋ္ဌအနေတာဝန်ထားပြီးတော့ဗောနော်ဒီဗိုလ်ချုပ်ကြီးရွှေစစ်ကဆိုရင်လည်းဒါ RCSS ကဒါဗောနော်ခေါင်းဆောင်တူလည်းဖြစ်ပါတယ်နော်လက်ရှိမှာဆိုတော့ဒီခေါင်းဆောင်တွေရဲ့နေရာတော့သူတို့ရဲ့ဒုတိယခေါင်းဆောင်တွေနဲ့လက်ရှိမှာအစားထိုးထားရပါဘောဟုတ်ကဲ့ပါဒီငញ្ញရဲ့ဖြစ်စဉ်မှာဒီခေါင်းဆောင်တွေနဲ့အရင်ဆွေးနွေးလာတာဆိုတော့အသာကြနေတဲ့ပုံစံမျိုးရှိတာပါဘောနော်လက်ရှိမှာခေါင်းဆောင်အစ်တွေဆိုတော့ငញ្ញရဲ့ဖြစ်စဉ်အတွက်ကျွန်တော်ပြန်ပြီးတော့ဟိုဟာဖြစ်ရမယ်ဟိုသဘောမှလည်းရှိနေတာပါဘောနော်ဟုတ်ပါတယ်ကုစုမောင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရောကုစုမောင်နေဘာသတင်းကိုရွေးချယ်ထားလဲဗျဟုတ်ကဲ့ပါအခုကျွန်တော်ရွေးချယ်ထားတာကတော့ဒီ daily 11သတင်းစာမှာပါဘောနော်စာမျက်နှာနှစ်မှာဖော်ပြထားပါတယ်ဒါကတော့ကျွန်တော်တို့ပြည်ပကိုတဲ့စဘာတရားမဝင်တုံ့ပြန်မှုကိုအစိုးရအနေနဲ့တင်းတင်းကြပ်ကြပ်ထိန်းချုပ်ရန်လိုအပ်တယ်ဆိုပြီးတော့တော်တော်ကိုယ်စားလှယ်တွေကပြောကြားတဲ့သတင်းပါပဲ။ဒါကတော့ပြည်ပကိုစဘာတွေတရားမဝင်တင်ပို့နေတဲ့အတွက်ကိုကျွန်တော်တို့
ထိန်းချုပ်ပေးဖို့လွတ်တော်ကိုယ်စားလှယ်ဦးထွန်းနှောင်းဦးကဒရင်နောက်တွေကိုပြောကြားခဲ့တယ်ဆိုပြီးတော့ဖော်ပြထားပါတယ်မလာ6နှစ်ကပြုတ်လွတ်တဲ့မြို့သားလွတ်တော်အစည်းအဝေးမှာပေါ့နော်မန္တလေးကြာကြီးမဲဆန်နာနေအမှတ်နှစ်ကဦးထွန်းနှောင်းဦးကတဲ့မြမဆန်စပါးတွေကိုနေဆက်လမ်းကြောင်းကတဆင့်ပေါ့နော်ဒီမျိုးစုံနဲ့ဒီဘက်ကိုတရားမဝင်တင်ဖို့နေတဲ့အပေါ်မှာကြက်ကြက်မက်မက်ထိန်းချုပ်တားဆီးပေးဖို့ဟိုစီမံဆောင်ရွက်တင်တယ်ဆိုပြီးတော့ဖော်ပြခဲ့တာပေါ့နော်ဒီမှာသူကဗာပြောထားတဲ့လိုရှိလို့ရှိရင်စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနဒုတိယဝန်ကြီးဦးအောင်ထုကတဲ့ဝန်ကြီးဌာနအနေနဲ့ပေါ့နော်ပြည်တွင်းထုတ်တဲ့စပါးတွေကိုစပါးတိုင်းတင်ပို့ခွင့်မပြုထားဘူးပေါ့နော်ဟိုစားသုံးစရာပိုရှန်တဲ့ဆန်တွေကိုတော့ပြည်ပကိုဟိုတင်ပို့ခွင့်ရှိတယ်တဲ့တရားမဝင်စပါးတည်ယူခြင်းကကိုတဲ့ဖန်စီမှုအနေနဲ့2019-2018ခုနှစ်ဘဏ္ဍာနှစ်မှာပေါ့2018-2019ဘဏ္ဍာနှစ်အထိပေါ့မန္တလေးမူဆယ်လမ်းကြောင်းပေါ်ကနေပြီးတော့16မှန်စစ်စေးစကန်မှာဖန်စီရမိမှုကလည်း14ကြိမ်စပါးတန်ကြိမ်1645တန်ရှိတယ်ပေါ့နော်ဒီကျွန်တော်တို့ရေဘူးအများတန်းစစ်စေးစကန်ကနေပြီးတော့ဖန်စီမှုကတော့တဲ့10ကြိမ်နဲ့စပါးတန်ကြိမ်6.1.295တန်ဖန်စီစစ်စေးခဲ့တယ်ပေါ့အဲ့ဒီမှာဒီထွက်ပြေးသူတွေလည်းရှိတယ်ကျွန်တော်တို့ဒီပေါ့လယ်သမားတွေကတော့ကျွန်တော်တို့ဒီတရုတ်နိုင်ငံကဒီကုန်တယ်တွေဓာတ်ရိုက်လာဝယ်တဲ့အတွက်ကိုကျွန်တော်တို့ဘောနော်ဈေးပိုရပါမယ်။ဒါပေမဲ့လက်ရှိမှာလက်ရှိဥပဒေအရကျွန်တော်တို့တိပတ်ကိုစပါးအတိုင်းတင်ပို့ခွင့်မရှိဘူး။ဒါပေမဲ့လက်ရှိမှာတော့ကျွန်တော်တရုတ်နိုင်ငံကနေပြီးတော့ကျွန်တော်ဘောနော်တရုတ်နိုင်ငံသားတွေကနေပြီးတော့စပါးအတိုင်းလာပြီးတော့ကျွန်တော်တို့ဝယ်ယူနေတာရှိတယ်။ဝယ်ယူနေတာရှိတဲ့ပုံမှာဖန်ဆီးတဲ့အခါမှာကျွန်တော်တို့ဒီဘောနော်ပြည်တွင်းကစံကုန်တယ်တွေကိုသူတို့တွေကနေပြီးတော့နေဆက်လမ်းကနေပြီးတော့ကျွန်တော်တို့စပါးဆန်တွေဘောနော်ဟိုတင်ပို့ခွင့်မရအောင်လို့အဲမျိုးလမ်းတွေကိုဖြတ်စည်းတာတွေဗားရှိတယ်အဲ့ပေါ်မှာကျွန်တော်စံသေးရလဲကမောက်ကမဖြစ်တာလေပေါ့နော်ဒီပေါ်မှာလက်ရှိစံသမားတွေကိုတရားမဝင်တင်ပို့နေတဲ့အပေါ်မှာဒီကြက်ကြက်မမတ်ရေးယူပေးဘူးဆိုပြီးတော့ဒါလွတ်တော်ကိုယ်စားလှယ်တွေကတော့တိုက်တွန်းခဲ့တာပေါ့ဟုတ်ပါကိုစမောင်းကျွန်တော်တို့ဒီအစီအစဉ်ရဲ့ပေါ့နော်နောက်ဆုံးအစီအစဉ်တစ်ခုဖြစ်တဲ့ကျွန်တော်ကတ်တွန်းအစီအစဉ်တော့ကျွန်တော်အနေနဲ့ဒါဆန်တော်ဂျိန်ကကတ်တွန်းကိုရွေးချယ်ထားတယ်ခင်ဗျကတ်တွန်းစေရမောင်လင်းရဲ့ကတ်တွန်းလေးတစ်ခုရွေးချယ်ထားရပေါ့နော်ဒီကတ်တွန်းမှာလူတွေကသူတရားနေ့တော့ပြောနေရပေါ့နော်လက်ရှိနိုင်ငံရဲ့အခြေအနေပတ်သက်ပြီးတော့အဲ့ဒါကိုဒီကတ်တွန်းစေရကဒါတရုတ်ပေါ်ပြီးတော့တျော်ပြီးတော့ရေးဆွဲထားတာဖြစ်ပါတယ်ဒီကတ်တွန်းလေးကိုလည်းကြည့်ရှုပြီးခံစားပေးကြပါဦးခင်ဗျာဟုတ်ကဲ့ပါဒီကတ်တွန်းအစီအစဉ်လေးနဲ့ပဲကျွန်တော်တို့ရဲ့သတင်းစာပေါ်ကဖက်ဆရာများအစီအစဉ်ကိုဆုံးသတ်လိုက်ပါတယ်ဒီအစီအစဉ်ကိုကြည့်ရှုအားပေးနေကြတဲ့ဒီပူပူရဲ့မိဘပြည်သူအပေါင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျေးဇူးတင်ပါခင်ဗျာ